နေခွေးတွေတော့ချင်းနေဆိုပြတာများပေါ့။တော်တိုင်းမှာမမအူးပဲခေါ်တာ။ဟုတ်တယ်ကိုင်နေနေမာရန်တိတာ။ခင်ကြီးမပါဘူးလားမေးတာ။နေမာရန်တိတာ။ကျွန်တော်ဘာလို့လဲဆိုတော့လေ။ကောင်းလို့ဟာခင်ကြီးကအိမ်မှာတင်းဆက်ခိုင်းနေတယ်။ချစ်စမ်းကိုရီယိုအမလေးကိုရီယိုခိုင်းစားတော့ခုနကကိုနာမည်ကိုခေါ်လိုက်တာလို့ဘလူးတိရလဲဟင်ကမ။စီစဉ်တူးမှာကြာမှာဒီ heavy ညောင်းဆုံးရဲ့စင်းကိုလာမှာ။စီစဉ်တူးကြတော့လေဟိုဝလားလေအမုံတရားရည်နဲ့ကိုကြီးနဲ့ဟိုထိတ်တိုက်ဆုံမဲ့အခန်းနေလာပြီတိလာအဲ့ချိန်မှာကြတော့လေကိုကလေးလည်းမွေးပါကလေးနဲ့လည်းကွဲပြီးပါကိုရဲ့ကိုခံစားရတဲ့ဟာရဲ့အားလုံးသူ့ပေါ်မှာပုံချပြီးတော့အဲ့လိုမျိုးသူနဲ့နောက်ထိတ်တိုက်ပြန်တွေ့တဲ့အခန်းနေရှိရဲလုံးဝဓာတ်တွေပါနေတယ်နော်ဟင်းအဲ့လိုဓာတ်တွေပါနေအခန်းမတင်ထိုးမှာအဲ့လိုပုံစံ heavy scene နေပါတယ်စီစဉ်2မှာကြာရင်မြောင်ဖြောင်းတနာတော့မှာနော်စီစဉ်2ကစီစဉ်2ကနည်းနည်းပို့ပြီးတော့ဟိုပါဖြစ်မယ်ဘာလို့လဲဆိုတော့ငယ်ငယ်ဆိုင်ဆိုင်ငယ်ငယ်ဆိုင်ဆိုင်ဖြစ်မယ်အဲ့ပြီးစီးနေတော်တော်များစီစဉ်2တော့မှာပါအစစ်ကတော့စီစဉ်1ထဲမှာပါလာမယ်ချိန်ခဲ့ပြီမယ်စီစဉ်2မှာကြာမှာဒီ heavy မြောင်ဖြောင်းရဲ့စီးနေလာမှာစီစဉ်2ကြတော့လေဟိုဝလားလေအမုံတရားရည်နဲ့ကိုကြီးနဲ့ဟိုထိတ်တိုက်ဆုံမဲ့အခန်းနေလာပြီတိလာတူကအဲ့ချိန်မှာကြာတော့လေကိုကလေးလည်းမွေးပါကလေးနဲ့လည်းကွဲပြီးပါကိုရဲ့ကိုခံစားရတဲ့ဟာရဲ့အားလုံးသူ့ပေါ်မှာပုံချပြီးတော့အဲ့လိုမျိုးသူနဲ့နောက်ထိတ်တိုက်ပြန်တွေ့တဲ့ခံနေရှိရဲလုံးဝဓာတ်တွေပါနေတယ်နော်ဟင်းအဲ့လိုဓာတ်တွေပါနေအခက်မတင်ထိုးမှာအဲ့လိုပုံစံ heavy scene နေပါတယ်နောက်အဖေဆုံးတာပါတယ်အဖွားဆုံးတာပါတယ်စီစဉ်တို့ကလည်းဆက်လာတာနဲ့ဆက်လာနေငိုပွဲဆင်အောင်ဘာလို့လဲဆိုတော့ပြောချင်တာကတော့အခုကဖွားဆုံးမှုအချိန်ရနေပြီးတော့ခင်ကြီးကဆောက်မှာဆိုတော့အဲ့ဒါပြည်သက်တွေပြောကြဖွားကိုခင်ကြီးကအသက်မီပါမလားဆိုတာကနေတန်ဆောက်မှာဟုတ်တယ်ဆိုတော့ဒီစားကိုယ်တိုင်တော်မှာပဲရေခုံနဲ့ជីပြီးသားပဲဒါပေမဲ့အကြောင်းလဲဆိုတော့ဖဖောင်းနဲ့သူနဲ့က link အရမ်းမိရလေအဲ့လိုပဲဟန်ဒီဆန်နဲ့မေမေကအဲမမအူးနဲ့မေမေနဲ့အရမ်းမိရမေမေကလည်းပဲရောဂါဖြစ်တော့မှာဆွဲခါကျတော့အဲ့ link လေးမှာနောက်ပိုင်းလုံးဝ driver လာမှာဆွဲခါကျတော့ခင်ခင်ကြီးကိုလည်းပဲကြည့်ပြီးတော့ဗာသနာလဲဆိုတော့အရမ်းပျော်ခဲ့ကြတာကိုသူကအရှင်းမှာအဲ့လိုပဲမမအူးဆိုလည်းမေအေးကအရမ်းကြိတ်ပြီးချစ်ခဲ့တာဆိုလေအဲ့ဒီချစ်ချင်းမြတ်တာတွေကနောက်ဆုံးကိုရီကိုဆက်ခေါ်တော့ဟုတ်ချိတ်ခွဲရတော့မှာဒလာလုံးဝအဲ့လိုပျော်လဲချိတ်ခွဲဆိုတာလေအဲ့လိုမှအစ်စ်တိလာလုံးဝချိတ်ခွဲစရာကြီးရှေ့မှာပျော်ခဲ့သမျှဒီချိန်မှာလုံးဝချိတ်ခွဲရမှာအဲ့လိုပုံစံပေးတဲ့ငိုပွဲစင်ရမှာပါအဲ့လိုပြီးတော့မမအူးနဲ့ခင်ချင်းငယ်ဘွားလည်းပဲဒါဒုတိယပိုင်းမှာတဝက်လောက်ပဲပါမှာပါအဲ့တော့ဟိုနောက်ပိုင်းမှာကြောက်သွားအောင်ပါတော့နော်ဆိုတော့အခုညပုံပြီးအပိထားကြပါအခုတော့ကိုတိုးအနေနဲ့အလူဆန်ရှိနေတာဆိုတော့ကိုတိုးကြီးကိုအာတချို့ကကြလည်းရှိတယ်မမအိုးကိုရဲမုန်းတာပဲဆိုပြီးရှိတယ်ပေါ့ကိုတိုးကတော့သဘောကျနေတယ်ဘာလို့လဲဆိုတော့အရင်အေးလို့ပေါ့နော်ဆိုတော့တရားနေရာမှာဝင်းစင်တယ်ဆိုပြိတ္တရရှိတော့ဘယ်ဖြစ်ဝမ်းတာပါလဲတရားဝင်လို့ကြပါလားမောင်မောင်အိုးအော်မတော်လို့ပါညီမရေအခုတောင်းပန်ပါလေနော်ဟိုတမင်ဝင်တိုက်တာလည်းမဟုတ်ပါဘူးဟိုပါဟိုမှာတကယ်ချင်းကတဲဆုံနေလိုက်ပါလို့အဲ့အကိုထွက်ပြေးနေတိုက်နေတာအရင်မုန်းတော့ဒီ season 2ကလည်းမကြိုင်ခင်လာတော့မှာနော်ဒီလာထဲမှာလာမယ်လို့တရင်ကြားထားတယ်ကြကြချင်းမဲ့ဟိုလာလဲပြိသက်ကို announce လုပ်လိုက်တာပေါ့နော် season 2 coming soon ဆိုရောပြန်လိုက်တာအဲ့လိုမျိုးဟုတ်ဟုတ်ဟုတ်တယ်ဟိုလာကလည်းအရင်မေးကြတယ် season 2ပဲတော့လာမှာလဲဘာလို့လဲရုပ်တရက်ကြီးဖြတ်ချပလိုက်တာလဲအဲ့လိုအရင်မေးကြတော့လေဟိုလာလည်းပြန်တော့မဖြေနိုင်တော့ဘူးအဲ့ကကြတော့ကိုလည်းတီးရတယ်လောကတင်လိုက်တာပေါ့နော် post တင်လိုက်တယ် send to comment ဆိုတာဒီလာထဲမှာလာမယ်လို့ဟုတ်တယ်ကိုကြီးဆရာအခုမှတီးရဟုတ်ကဲ့သတ်တရင်းဆုံးနဲ့မှတ်တိုင်းတစ်ခုပါပဲဘာလို့လဲဆိုတော့အစ်ကျန်ရိုက်ခဲ့တဲ့ character တွေမှာတော်တော်ကွဲတဲ့ character အစ်မဆိုလည်းဖျားရသားတော့လို့ပါတယ်ဒီမှာကျတော့လုံးဝကိုဟိုမိန်းလေးတော်တော်များများအောင်ကိုဘယ်လိုဖောက်ပြန်တဲ့ကောင်လေးတယောက်ပေါ့နော်ဒါပေမဲ့သူ့ရဲ့စိတ်ထဲမှာတော့သူစင်ရိုးသားမှုတစ်ခုတော့ရှိတယ်ဒါပေမဲ့သူကစိတ်ညစ်မခံနိုင်တဲ့ကောင်လေးတယောက် character ဆိုတော့တော်တော်လေးလည်းပဲ link ကချက်ယူရတယ်ပြီးတော့တချို့ဒီ character ကြီးကိုမစည်းမျောနိုင်လို့ရှိရင်မမအူကတအားဆိုးတဲ့သူဒါပေမဲ့ဒီဝတ္ထုအစအဆုံးကို link ပြန်ချက်ရတဲ့သူကကျတော့သူကမမအူရဲ့စိတ်ကိုယ်ကိုတွန်းထားတာကျနပြီးတော့မှာဒီကောင်မလေးကြောင့်မှာသူဘလို့ထားရဲ့နောက်ကောင်မလေးဆိုသူဘလို့ထားခင်ကြီးပေါ်မှာသူဘလောက်ချစ်တယ်ဆိုတာလေမူကတော်တော်ချစ်ယူပါတယ်ဆိုတော့မမအူကလည်းသူကတော်တော်ကြိုးစားရသလိုပြိသက်တွေလည်းတော်တော်ကိုအသိမဲ့ပြုတယ်အခုနောက်ပိုင်းရှိုးပွဲတွေဆိုရင်ဒီကပုံလေးသာမတင်ဖြစ်တာလှုပ်လေးရလှုပ်ဖြစ်တယ်အဲ့ဒီအချိန်မှာဟိုနေပွဲတွေတော့ချင်းနေဆိုပြတာများပါတော့တိုင်းမှာမမအူပဲခေါ်တာဟုတ်တယ်ကိုင်နေမာရန်တိတာခင်ကြီးမပါဘူးလားမေးတာနေမာရန်တိတာကျတော့ဘာလို့လဲဆိုတော့လေကောင်းလို့ဟာခင်ကြီးကအိမ်မှာတင်းဆက်ခိုင်းနေတယ်ချစ်စမ်းကိုရီယိုအမလေးကိုရီယိုခိုင်းစားတော့အဲ့အကောင်ကဝိုင်းကြီးကြောင်းတော့ဘာမှမပါလဲဘာမှမဟုတ်လို့ကအိတ်ခိုင်းတာလေလို့ပြောတာမေးတာဗောလာဆိုပုံတပုံမတင်ရဲဘူးတခြားမှာတခြားအကြာနေနဲ့တွိုင်းလေကိုမမမမဟုတ်ဆိုကိုရီယိုအားရနေပြီးတော့လေအဲ့လိုမျိုးတွေရောနော်ဒါလည်းဟိုဟာကိုလက်ရှိဇက်ကားလာနေတဲ့အချိန်လည်းဖြစ်တာလည်းပါတယ်ပြောလာတော့တွဲပြီးတော့ညင်သွားကြတာပေါ့နော်အဲ့လိုခင်ကြီးမမအောင်နမေကလည်းဟိုခင်ခင်ကြီးတယောက်ကလည်းမမအောင်နမေလေးတွေကလည်းမမအောင်ကြီးတယ်လားခေါ်လေး
ဟဲ့နဲ့မမောင်ကြီးရမှာဟုတ်လားခင်ခင်ကြီးနဲ့မမောင်ကိုပေါင်းခေါ်လိုက်တာမမောင်ကြီးဆိုပြီးတော့အဲ့လိုခေါ်လိုက်တာဆိုတော့လာတော့မတရားဖြစ်ပါတယ်ဘာဖြစ်ကိုကိုနဲ့ဒီလိုမျိုးပွဲရိတ်ဆိုလဲပို့ပြီးမတရားဖြစ်တာဒီဂရီဟန်ဘဲလို့ပေါ့နော်ဟိုလောက်ရင်တော့ခင်ခင်ကြီးအနေနဲ့ကိုကြမမောင်အနေနဲ့ဒီဇက်ကောင်နှစ်ခုလုံးကိုလာတော့ခေါ်ရဲဆိုတော့ဒီဇလန်းတွဲကြီးကဘလောက်ဟိုအောင်မြင်လဲဘလောက်တိဟို reach ရောက်လဲဆိုတာဟိုဒီလာတော့လောလောရဲပုံမှာကြည့်လို့ရတယ်ဒီကိုင်းအောင်မြင်လားမအောင်မြင်လားဆိုတော့ကြည့်လို့ရတယ်ပေါ့နော်အဲ့လိုမျိုးအဲ့လိုနာမည်လေးနဲ့တွဲခေါ်တာအဲ့လိုမျိုးလေးကြတော့လာအမတရားအရန်ဖြစ်ပြီးတော့အရန်ကို appreciate လုပ်တယ်အရန်ကျေးဇူးတင်တာပဲဒီ Graham Bell ကိုလေဟုတ် Graham Bell ကိုကျေးဇူးပြီးတော့နောက်တစ်ခုကကြတော့ဒီဆက်ဟိုပါပေါ့နော်တောင်းဝင်ကျတာတခုရှိတယ်အဲ့ဒါပါလဲဆိုတော့ဒီဆက်ရဲ့ခင်ကြီးရဲ့ကိုနှစ်ယောက်စလုံးကမင်္ဂလာဆောင်မှာထွက်ပြေးဖို့ဆိုပြီးရွှေတော့ကနေနှားတယ်ကတော့ဟိုခီးကြီးကိုလည်းရက်ညှိလို့မရဘူးဒီဆောင်လည်းရက်ညှိလို့မရဘူးဆိုတော့ဒီဆောင်တို့ဘလို့မှနိုင်လို့မရဘူးနှစ်ယောက်လုံးကိုပဲတူတူလို့ဆိုတော့သူကနှောက်ဆုံးပြူလို့ကျန်တယ်ဒီဆောင်လည်းဟုတ်တယ်ခီးကြီးကိုသူတို့ဆက်တယ်ဒါပေမဲ့ရက်ညှိလို့မရဘူးခီးအားနေမသိလိုက်ဘူးလားခီးကြီးအော်အဲ့ဒီဆောင်ဆက်လာဆက်လာတော့သိလိုက်ပြီကောင်းမှန်ပါတယ်လို့နောက်ကျရင်ခီးနဲ့မပါဘူးကလည်းရွှေတော့ဘက်တွေရောအကုန်လုံးလာခဲ့ပါမယ်လို့တကယ်ကိုတူတူဆုံးကျင်တာဒီဆောင်ကခီးပုံပေးမယ်ဆက်လိုက်နော်ခီးမသိလိုက်ဘူးခီးမင်းနဲ့ပြောတယ်လေအော်မင်းနဲ့ပြောမင်းနဲ့ပြောဆိုတော့နှစ်ယောက်သားရက်လဲညှိတယ်ဆိုရင်အစင်မပြေလို့အဲ့ပွဲတချို့ပွဲဆိုလွတ်လိုက်ရတာရှိတယ်အတူတူသွားချင်းပြီးတော့ဒီဒီ Graham Bell ဆိုလေသူတို့အဲ့လိုမျိုးဝီလာကိုချိန်ပြီးတော့ဝီလာနဲ့အတူတူတွဲမိတာဆိုကိုကြီးကိုချိန်လိုက်တော့ပြီးဝီလာရမရဘူးဆိုပြီးတော့ပြန်ပြောလိုက်တဲ့ချိန်မှာမောင်းတယ်ဒီမှာမမောင်းဦးနဲ့ပေါ့နော်ဘသူ့ကိုတွဲရမှာလဲခင်ခင်မမရမရဘူးတဲ့အဲ့လိုဖြစ်သွားပြီးတော့လေအဲ့နဲ့ဝီလာရက်ပြန်ပေးလိုက်တဲ့ချိန်မှာသူတို့အရန်ပျော်သွားအရန်ပျော်သွားပြီးတော့နှစ်ယောက်ဒီလိုလေးဖြစ်သွားပါဗောကွာတော့ဒါ Graham Bell ဒါလေးဆိုင်မြောက်ပေါ့နော်နှိုင်းတရားမှာဖွင့်လာဖြစ်ပါတယ်ဆိုတော့အဲ့ပွဲလေးမှာဒါခင်ခင်နဲ့မမောင်းဦးကိုယောက်ျားတို့တူတူတွေ့ချင်တယ်ဆိုတော့ဒါယောက်ျားတူတူပွဲတက်ပြရအောင်ဟုတ်ပါတယ်ဒါဟိုလာတို့ပွဲတူတူတက်တာဆိုရင်အရှိမတော့ပွဲတွေလူမြလျှောက်မှုတွေရှိပေမဲ့ဖဲချိုးပြတ်ပြီးတော့ဖဲချိုးပြတ်ပြီးဒီလိုမျိုးလာတို့နှစ်ယောက်ကိုဒီဘူးဒကအဲ့လိုမျိုးနော်ကြွေးနော်ဖိတ်ချပေးရတော့ဒီ Graham Bell ဒါဖုန်းဆိုင်ပေါ့ဟုတ်ကဲ့နှိုင်းတရားဝန်ဒီဖုန်းနှစ်ယောက်လုံးကိုရအောင်ရက်ကိုရအောင်ညှိပြီးတော့ပေါ့ဖွင့်ခဲ့တာဒီဆိုင်ဟုတ်တယ်ဆိုတော့ဒီကလေးချစ်ပြတ်ပါတယ်အရင်ချစ်ပြကြရတော့ဟုတ်ကွနီရာကွပြောဆိုပါဟိုဟာကိုရင်းမိနဲ့အလုပ်တရာအများကြီးတွေ့လို့ရဒါမဲ့လည်းအဲ့လိုမျိုးပွဲတက်ပေါ့နော်ဒီဖဲချုပ်ဖြစ်တာအောင်မှယနေ့သားကိခင်းနဲ့မမအောင်နှစ်ယောက်လုံးကိုအဲဘယ်လိုမရရအောင်သူတို့ရက်ကိုညှိပြီးချိန်လိုက်တာပေါ့နော်ဟိုလားလေနေနေမှာစကားရိုက်နေရဆိုတော့လေအဲဒီရက်ကိုလုံးဝအမိရပေါ့ဟိုလားတကယ်လို့ပြန်မရောက်လာရင်တော့ဖွင့်လို့ရမှာမဟုတ်အမနေ့ကပြန်ရောက်လာတဲ့လုံးဝနှစ်ယောက်လုံးရက်ချိန်သွားတာပြန်ဆုံးလိုက်တယ်ဟုတ်တယ်ဟုတ်တယ်ပြန်ဆုံးလိုက်တာကိုင်းနဲ့နည်းနည်းမတွေ့ရတော့နည်းနည်းလေးတော့ကြာပါမှာဘယ်နည်းရမှာမတွေ့ရဘူးဟုတ်ကဲ့ဆက်ကြမယ်ဟိုးဟိုးအဲ့လိုလွှဲနေကြအာဘယ်လိုပြောပြောတာပေါ့အဓိကတော့အင်ကြီးရလည်းပဲတည်ရမလားမတိုက်ပဲနဲ့တူနေရပေါ့နော်သူကလူကအဖြူနဲ့အနီဆိုတော့အဲစိတ်တူကိုတူပေါ့အမြောက်ကအဲ့လိုဖြစ်နေတယ်ပြီးတော့အာပထမဆုံးပွဲမှာစမြင်လိုက်ခင်ကြီးကိုမြင်လိုက်ရတယ်ကျွန်မပြေးစင်းလာတယ်အဲ့လိုပဲပြေးစင်းလာပြီနောက်ကလည်းဟေးဆိုဟေးဆိုဒီလိုနဲ့ကြည့်လိုက်တော့မမအောင်နေလား Graham Bell ကလေဒီစံတော့တီးတန့်ပြောစရာမလိုဘူးဒီစံ Graham Bell မှာဒီခင်ကြီးနဲ့တူတူမမအောင်လာဖို့ရှိတယ်လို့ပြောလိုက်ကလေးကတော့ Graham Bell ရဲ့ service ကောင်းတယ်ပြီးလို့ရှိရင်ဝန်ဆောင်မှုရဲ့ကောင်းတယ်ဆိုတော့ comment အနေမှာလာမြင်ရတယ်ဟုတ်တယ်နာမည်ကြီးနာမည်ကြီးเนาะဒါပြီးရဲ့လို့ comment မှာလာပေးဖို့ဆိုတော့မလွယ်ဘူးကျော်တာဖုန်းဆိုင်တွေထဲမှာအဲ့လိုမျိုးတကယ်ဝန်ဆောင်မကောင်းတဲ့ဖုန်းဆိုင်တွေကတခုပါပဲ Graham Bell ကပြီးတော့နောက်ထပ်တစ်ခုကအဲ့ဒါဆိုဒီဟိုဘယ်လိုပြောရမလဲအရင်တည်းကလေ Graham Bell ကနာမည်ရှိသားဆိုတော့ဒါဆို၄ဆိုင်ပေါ်ဖြစ်တယ်ဆိုတော့အဲ့တော့ congratulation ပါလို့ congratulation လုပ်ပါတယ်လို့ပြောတော့သူက mobile ရော accessory တွေရော service တွေရောတနေရာထဲမှာအကုန်လုံးရတယ်နောက်၄ဆိုင်နောက်ပေါ်လာဆိုတော့အမောက်ကကျန်အရန်ရှိရလေနော်ကိုနော်ဖုန်းဝင်မယ်ဆိုရင် Graham Bell မှာဝယ်ဖို့ဖိတ်ခေါ်လိုက်ပါတယ်ပြီးတော့မနေ့ကဟိုတနေ့ကကျွန်တော်နေမသွားခင် Graham Bell ကပိုင်ရှင်မိုင်းနဲ့တွေ့ရတွေ့ရခါကျတော့အမတငယ်ချင်းအဲ့ဒီအမရဲ့တငယ်ချင်းကြောက်ကငါ့ကိုမဲထည့်ပေးလို့ရဲ့ဆိုပြီးတော့ပြောတာအဲ့ဒါကိုဖုန်းကဝယ်ထားကြပြီးတော့ထည့်လို့မရဘူးတဲ့အဲ့ဒီမဲကိုအမကိုယ်တိုင်တော့ပိုင်ရှင်ရတော့သူကိုယ်တိုင်ကဒီဖုန်းကိုဒီမှာမှန်မကွက်ခိုင်တော့သူပစံတယ်သူပေးကတ်တာအဲ့လိုမျိုးအဲ့ကြောင့်မဲဆိုလည်းပဲခဲချစ်ကန်ဆန်းမဲကိုလုပ်ပေးထားတာဟုတ်တယ်မဲပြဿနာတွေဖြစ်ခဲ့ဘူးတဲ့ခါကျတော့ဒီဥစ္စာကိုခဲချစ်ကန်ဆန်းမဲကိုလုပ်ပေးထားတယ်ဆိုပြီးတော့လုံးဝတိတိကျကျအရင်မိုက်တာလဲအဲ့မှာစကားပြောကြည့်တော့မှအော်ဒီဇိုင်းလေးပုံမှာစေစနာတအားကောင်းလာတယ်လို့အမတို့ကချက်ချင်းနိုင်ချက်ချင်းပေါက်လေးဘလောင်းပါကန်ဆန်းမဲသူ၁၀သိန်းကနေစရှည်တယ်ကိုင်းနဲ့တမီးနဲ့ဖုန်းတစ်ယောက်တစ်လုံးဝယ်ပြီးဝယ်မယ်ကွာလို့၁၀သိန်း၁၀သိန်းပေါက်မှာဆို iPhone 50 Pro မှာကိုမမဝယ်ပေးပါလားiPhone 50 iPhone 50 Pro မှာ iPhone 50 Pro မှာ
ဝယ်ပြီးတော့စကားလေးမှာမုံကြတယ်ဆိုတော့ပြင်မှာချစ်သွားအောင်လို့အားစားအိုင်ဖုန်း15 Pro Max ကိုမောင်းဝါခင်ကိုတလုံးဝယ်ပေးပါမယ်အခင်ကစက်တိုင်းပေါင်ပြန်နိုင်ပေးလိုက်မယ်ပြီးတော့စက်တိုင်းပေါင်ပြန်နိုင်ရလိုက်အဲဆိုလို့ရှိရင်ရွေးပြတာ50ကျော်လောက်ရတာဒီဆိုင်ကစကားလဲဆောင်ကတော့ဂရီယံပဲဒီချက်မကအခုဆို ဒီဝါရှိတယ်ပြီးတော့ဆိုင်ကြီးအကြီးနဲ့ဟိုခန်းတိုင်းဖွင့်ထားတယ်လိုင်တရာမှာအခုဆိုရင်တော့ဖွင့်လိုက်ပါပြီလို့အဲ့တော့လာရောက်ပြီးတော့ဒီဆိုင်ပရိသတ်တွေရောခင်းပရိသတ်တွေရောဘောင်းခွဲတွေလာပြီးအားပေးကြအောင်လို့ပြောဆိုပါတယ်ကိုကြီးဝန်သားစရာပြောပြအောင်မယ်ဒီဂရီဟမ်ဘဲဆိုင်ခွဲ၄ဆိုင်မှာလေဒီလိုင်တာ 124ဆိုင်ကြီးဒီကအောင်မြင်ပါစေဆိုင်ခွဲ၄ဆိုင်မှာဒီဆိုင်ခွဲပေါင်းများစွာဆိုင်ခွဲပေါင်းရာပေါင်းများစွာဖွင့်လှစ်နိုင်ပါစေအခုဒီလိုင်တာ 124ဆိုင်ကြီးအတွက်ကိုလည်းကွန်ဂရက်ဂျူလေးရှင်းလုပ်ပါတယ်ရောင်းအောင်နံပါတ်1လို့ကြားတဲ့အတွက်ကြောင့်လည်းရောင်းဝမ်းတာပါတယ်ဂရန်ဘဲမိသားစုဒီကအောင်မြင်ကြီးပါတွေ့တက်ပါစေလို့လာစတောင်းပေးပါတယ်ရှင်နောက်ထပ်ဆိုင်ခွဲတွေဖွင့်တဲ့အခါကျရင်လည်းအတူတူပဲလာဖွင့်ပေးပါအောင်မယ်လို့ဆုံကြပါဒါပါ